လက်တစ်ခုကို professional စံအောင်သူတို့လုပ်ပေးကြတယ်ရှင်ဟုတ်သူတို့မှလေဟိုမတန်တော်ညာလဲเนาะသူတို့တော့လုံးဝเนาะဟိုမလျှော့ဘူးเนาะအရန်ဟိုเนาะဟိုအားထဲကြရဲတကယ်ပေါ့เนาะရည်စုံလေးရှိတာပဲဘလို post close ဆိုလဲလောက်တာပဲရှင်ဟုတ်အရန်ဟိုချစ်စရာကောင်းကြပါတယ်ရှင်ဟုတ်တော်တော်များလဲပေါ့เนาะအရန်လှတယ်ပေါ့เนาะမမေ့စင်အောင်ဆိုတော်တော်များပြောချင်ပေါ့เนาะဟဲ့အမယုတ်ကလေးပြောင်းသွားလိုက်တာပေါ့เนาะအဲ့ဒီအတွက်ကိုလဲကြော်ပေါ့เนาะအများကြီးစူးစမ်းထားပါတယ်လို့เนาะဟုတ်ဟိုဒါသူတို့လေးတွေပေါ့เนาะဟိုနောက်ဆုံးပေါ့เนาะကြော်ရဲ့မှုကပေါ့เนาะသူတို့လေးတွေပေါ့เนาะဟာ princess ပုံစံလေးတွေပေါ့เนาะကောင်မလေးတွေဖြစ်အောင်လို့ကြော်နောက်ဆုံးပေါ့เนาะဟိုမင်းသမီးလေးပေါ့เนาะအဲတရဖူလေးတွေစောင်းပေးထားတာအစာပေါ့เนาะဒါအများကြီးပေါ့เนาะဟုတ်စူးစမ်းထားပါတယ်လို့ဟုတ်ရှင်အော်ဟုတ်ကဲ့ရှင်ဒီနေ့ကတော့ဒါကျွန်တော်တို့မြန်မာနိုင်ငံမှာပေါ့နော်ပထမဆုံးဒါ musical အဲရုပ်ရှင်ကားကြီးဖြစ်တဲ့အတွက်ကိုဘုံကြီးဝမ်းမြောက်စွာဖြင့်လာရောက်တက်ပြေးဖြစ်ကြတာဖြစ်ပါတယ်ရှင်ဒါကဟိုဒါအဲကိုနေတိုးရဲ့တယုတ်ဆောင်တဲ့တဘာနဲ့ဝါတော့ဒါပြောစရာမရှိဘူးပေါ့နော်ဒါမနီခင်စော်ရဲ့ဒါတယုတ်ဆောင်မှုတွေကိုတော့ဒါကျွန်တော်တွေကအခုဒါဟိုဒါရင်ခုန်စိတ်လှစားစွာကြည့်ရမှာဖြစ်ပါတယ်ရှင်ဟုတ်ဒါသူတို့တွေက independent woman တွေပေါ့နော်ဟုတ်အဲအရန်ဟို strong ဖြစ်တယ်ပြီးရင်သူတို့တွေကဟိုအလုပ်တစ်ခုလုပ်လို့ရှိရင်တို့တွေရဲ့ဒီအလုပ်ကို iron site တယ်ပြီးကြလို့ရှိရင်တို့လုပ်တဲ့အလုပ်တွေအကုန်လုံးကလည်းဖြစ်ထွန်းတယ်ပေါ့နော်မနီဆိုရင်အစိုးပိုင်းမှာဆိုလို့ရှိရင်လည်း okay တယ်ဖြစ်မြောက်တယ်ပြီး cosmetic ထုတ်တဲ့ဘက်မှာဆိုလို့ရှိရင်လည်း तू ကသူ့ရဲ့ cosmetic ကပေါက်တယ်လူကြိုက်များတယ်အခုလည်းရုပ်ရှင်ဘက်ကို तू ကူးလာပြီဒီကားကလည်းဒါလူတွေအကုန်စိုက်မယ်လို့ကြော်ယုံကြည်ပါတယ်ရှင်ဟုတ်အခုပြောသလိုပဲပါနော်ဒီဒီဇင်ဘာလ3ရက်နေ့ကဒါအပြည်ပြည်ဆိုင်ရာမတန်ဆွမ်းသူများရဲ့နေ့ဖြစ်တယ်ပေါ့နော်ဒီနေ့လေးကတော့ဒါကျွန်တော်တို့တော်တော်များများကတော့အကုန်လုံးကဒါကိုဟိုတတိမထားမိကြဘူးပေါ့နော်ဒါပေမဲ့တခြားနေ့တွေဆိုလို့ရှိရင်လူတော်တော်များများကတကယ်ဥမာဘလတ်တိုင်းနေ့တော့ New Year Night တို့ဒါတွေဆိုလို့ရှိရင်လူတွေကပိုပြီးစိတ်ဝင်စားကြတယ်သိကြတယ်ပေါ့နော်အဲ့ဒီအတွက်ကိုဒါပကြီနဲ့ပေါ့နော်ဒါဒီနေ့လေးကိုဂုဏ်ပြုသောအဖြစ်ဒါကျွန်တော်တို့တွေကဒါဒီနေ့မှာပကြီရဲ့ MPC နဲ့အတူပေါ့နော်ဒီမတန်ဆန်အမတွေပေါ့နော်ဒါပွဲထုတ်လာတာဖြစ်ပါတယ်ရှင်။အော်ဟုတ်ကဲ့ရှင်ဟုတ်ဒါကကျော်ကတော့ဒါဒီအမတွေကိုကျော်ပေါ့နော်မေကပ်လိမ့်ချေပေးထားပါတယ်ရှင်။အရန်ကိုပေါ့နော်ဟိုဂုံရပါတယ်လို့နော်ဒီအမတွေကလိမ့်ရတဲ့အချိန်မှာဟိုတခြားတာမန်ပေါ့နော်ဟိုအကလိုင်းရဲ့နေကိုလိမ့်ပေးရတာနဲ့မတူဘဲနဲ့ဒါတခြားတာမန်အမှုပညာရှင်တွေကိုလိမ့်ပေးရတာနဲ့မတူဘဲနဲ့ဒါသူတို့တွေမှာကဒါမျက်စိတချို့ဆိုရင်လုံးဝမရှိတဲ့အမတွေပါတယ်အဲ့ပမာသူတို့တွေကိုနူးနူးညံ့ညံ့ညံ့တတကျဉ်ကျဉ်နာနာလေးနဲ့လိမ့်ချရတယ်ဟာပြီးကြရင်သူတို့လေးတွေကလည်းအယံပေါ့နော်ဟိုကြည့်ကြောင်မရှိဘူးရှင်ဟိုအယံပေါ့နော်ဟိုအလုပ်တစ်ခုကို professional စံအောင်သူတို့လုပ်ပေးကြတယ်ရှင်ဟုတ်သူတို့မှလေဟိုမတန်တော်ညာလဲနော်သူတို့တော့လုံးဝနော်ဟိုမလျှော့ဘူးနော်အယံဟုတ်နော်ဟိုအားထဲကြရတယ်တကယ်ပေါ့နော်ရည်စုံလေးရှိတာပဲဘလို့ post close ဆိုလဲလောက်တာပဲရှင်ဟုတ်အရန်ကိုချစ်စရာကောင်းကြပါလေရှင်ဟုတ်တော်တော်များလည်းပေါ့နော်အရန်လှတယ်ပေါ့နော်မမေ့စင်အောင်ဆိုတော်တော်များပြောချင်ပေါ့နော်ဟဲ့အမယုတ်ကလေးပြောင်းသွားလိုက်တာပေါ့နော်အဲ့ဒီအတွက်ကိုလည်းကြော်ပေါ့နော်အများကြီးစူးစမ်းထားပါတယ်လို့နော်ဟုတ်ဟိုဒါသူတို့လေးတွေပေါ့နော်ဟိုနောက်ဆုံးပေါ့နော်ကြော်ရဲ့မှုကပေါ့နော်သူတို့လေးတွေပေါ့နော်ဟာ princess ပုံစံလေးတွေပေါ့နော်ကောင်မလေးတွေဖြစ်အောင်လို့ကြော်နောက်ဆုံးပေါ့နော်ဟိုမင်းသမီးလေးပေါ့နော်အဲတရဖူလေးတွေစောင်းပေးထားတာအစာပေါ့နော်ဒါအများကြီးပေါ့နော်ဟုတ်စူးစမ်းထားပါတယ်လို့ဟုတ်ဒါမျက်စိမြင်ရတဲ့အမတွေကတော့သူတို့ကသူတို့အရန်လှသွားရတဲ့ကိုသူတို့ကျေနပ်ကြတယ်ပေါ့နော်ဒါမျက်စိမမြင်တဲ့အမတွေကဆိုလို့ရှိရင်လည်းဟိုပြောကြရေပေါ့နော်သူတို့ဗာလဲအဲသူဆိုလို့ရှိရင်လည်းဟဲ့အမလီဒီအမတော့ရဲ့စကားတန်ကိုကြားပြီးတော့နေတယ်ပေါ့နော်ဟိုဘယ်လိုလဲဆိုတော့ဟဲ့တော့ရဲ့စကားတန်ကြားပြီးတယ်နေတယ်ပေါ့နော်ဟာမိတ်ကပြင်းတဲ့ဆီယမကအရန်ချောမှပဲအဲသူတို့လည်းအရန်လှနေမှာပဲကိုကလည်းပေါ့နော်အမကဘယ်လိုလှနေပြီအာဘယ်လိုချစ်စရာကောင်းတာဆိုပြီးတော့ပေါ့နော်ဟိုပြကြရင်ပေါ့နော်တေချာပေါ့နော်သဘင်တွေပါလေလုတ်တဲ့အချိန်မှာလေတချို့ဆိုသဘင်တူတွေပါလေတက်ကြလေလေတက်တဲ့အချိန်မှာပုံမဲ့တာမန်သဘင်တူတက်လို့ချင်းကိုရီတောင်မှာခေါင်းတွေပါလေကျိမ့်နေလေသူတို့ကလေလုံးဝညှဉ်းညူခြင်းမရှိဘူးရှင်ဟုတ်အယံကိုပေါ့နော်အစဉ်ပြေချောမွေးပါလေရှင်ဟုတ်အဲ့ဒီဥစ္စာကလေကြော်တောင်မှာပေါ့နော် surprise ဖြစ်တယ်ပေါ့နော်ဒီအမတွေကဥစ္စာဖြစ်နေတဲ့အချိန်မှာပေါ့နော်ကြော်လိမ့်နေကြော်နှောက်တာပေါ့နော်အမကအမလေးကြော်ကိုတိလာဆိုတော့သူတို့ကလေတိတယ်တဲ့ဟိုပါလေပေါ့နော်သူတို့ interview တွေအမြဲတမ်းနားထောင်နေပေါ့နော်ပြီးရင်တချို့ချို့ကဒီအမတွေလေတချို့ကမျက်စိကမမြင်ရတာဖုန်းကောင်းကောင်းတုံးတယ် Facebook တုံးတယ်သူတို့ပုံတွေသူတို့က Facebook မှာတင်ကြရယ်ပေါ့နော်ဒီနေ့ဆိုလဲ post လေးသူတို့ပြန် share ထားကြရယ်ပြီးသူတို့ရဲ့ပေါ့နော် language ပါတယ်ဒီမှာလဲ touch နဲ့ဘယ်လိုလုပ်ရလဲမလဲကျွန်တော်တို့အရင်တော့ကလေကျော်တော်ငယ်ငယ်တော့ကလစ်ပစ်တယ်ကလစ်ရင်းနဲ့ဖုန်းမှာလေမှားပြီးတော့အဲ့ language ကိုရောက်သွား top batch လာအဲ့အဲ့ဒီဥစ္စာလေးကိုရောက်သွားတဲ့အချိန်မှာမလုပ်တော့ဘူးသူတို့ကအဲ့ဒါလေးနဲ့လေထောင်းထောင်းထောင်းနဲ့လုံနေလေကိုတော်ကသဘောကျတယ်သူတို့ကလေအမြင်အာရုံချွတ်တဲ့ပေမဲ့သူတို့အကြမ်းအာရုံကသူများထပ်ပို့ပြီးတော့ပေါ့နော်ကောင်းကောင်းနေရှင်ဟုတ်သူတို့မှမတန်ပေမဲ့စွန်းနေဆိုတဲ့အချိန်မှာသူတို့ကလည်းသူတို့တန်စွန်းတဲ့အရာတွေပေါ့နော်သူတို့အာတာချက်တည်းလဲသူတို့မှအများကြီးရှိပါတယ်ရှင်ဟုတ်ပျော်ရွှင်ပါတယ်ရှင်တကယ်ပေါ့နော်ဘာဖြစ်ပေါ့နော်ကိုပေါ့နော်ဒ
ဒါလည်းစေတနာမေတ္တာရဲ့အများကြီးနဲ့လှုပ်ပေးထားတာပါဒီအမတွေကိုဆိုလို့ရှိရင်လည်းပေါ့နော်တာမန်မြတ်တာမန်လူတွေကိုမိကက်လိမ့်နာထက်ပေါ့နော်သူတို့ကိုဆိုလို့ရှိရင်နူးနူးညင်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 တတားလေးပေါ့နော်အာပြောတာဆိုရစားအမအပေါ်လေးလှစ်ပါအောင်အာအဲ့လိုမျိုးပေါ့နော်တချို့ဆိုရင်မနေတဖူးတော့နော်အဆင်ပြေပါမလားသူတို့တခါမှမလိမ့်ဘူးပေါ့နော်အဲရတယ်အဆင်ပြေမယ်အမအရန်အလှဆုံးဖြစ်အောင်ပဲကြော်လုပ်ပေးမယ်ဆိုပြီးတော့ပြောတဲ့အချိန်မှာအဲအားလုံးတော့အဆင်ပြေပြေတယ်ပေါ့နော်အကောင်းဆုံးအဲလုပ်ပေးဖြစ်တယ်ရှင်ဟုတ်တဘောကြပါတယ်ရှင်ဟုတ်သူတို့လေးတွေကလည်းအဲ့နေတွေကလည်းသူတို့ကရိုက်နေရတယ်ပြောနေတာပဲဆိုတော့လေအဲတကယ်ပီတိဖြစ်ရပါတယ်ရှင်ကျော်ကတော့ပုံမှန်ပေါ့နော်ဒါဝက်ဒင်ကြီးကိုကျော်လိမ့်နေဝက်ဒင်ဆိုလို့ရှိရင်လည်းကျော်ပေါ့နော်မြို့ရွာပေါ့နော်ဘယ်မှမရွေးဘူးနေဆိုလို့ရှိရင်လည်းနေအထိလိုက်လိမ့်ပေးတယ်ပြီးကျန်ဘွဲတွေလိမ့်နေတယ်အာပြီးကျလို့ရှိရင်ဟိုကျော်အခုမှတော့ပကြီနဲ့ဆိုလို့ရှိရင်ပွဲတက်တွေတောက်ချောက်ပေါ့နော်ပြီးကျရင်အဆိုရောဆိုလို့ဆိုလို့ကျကျော်နိုရာတို့တရာနန်းထိုင်တို့ပြီးတိတိဝင်းလိုင်းတို့ဒါ music အပိုင်းမှာဆိုလို့ရှိရင်ကျော်တောက်ချောက်ပေါ့နော်ကျော်တော့ဒါ makeup နဲ့အသက်မဝင်းချောင်းပြုတ်နေတယ်ဆိုတဲ့အတွက်ကိုဒီ makeup နဲ့ပတ်သက်တဲ့အရာတွေတော့ကျော်ဆက်လက်ပြီးတော့တောက်ချောက်လုပ်နေပါတယ်ရှင်ဟုတ်ကဲ့ရှင်ဟုတ်ပကြီနဲ့ကပေါ့နော်ဟိုနှစ်ယောက်သားတွေ့လိုက်တဲ့အချိန်မှာကျော်လည်းလူပိုတိလာတယ်သူလည်းအရန်အောင်မြင်လာတဲ့အချိန်ပေါ့နော်ဟုတ်ဒါဖျားပေးတဲ့ဆုလက်ပဲပေါ့ရှင်ဟုတ်ဟုတ်ကဲ့ရှင်ဟုတ်တိုက်ခိုက်တာကတော့ဘာလို့ဟိုဒါဝေဖန်တုံးတက်တာနဲ့ဝေဖန်တက်ခိုက်တာနဲ့တော့ကွာတာပေါ့ရှင်ဒီမှာကကျော်ရွှေရှိမှာဝေဖန်တက်ခိုက်တာအရင်များတယ်ရှင်ဟုတ်တချို့တွေကကျတော့လည်းအပြူသဘောလေးဆောင်ပြီးတော့ကျော်ကြီးဒါလေးကတော့ဒီလိုလေးရှိရင်တော့ဒါလေးကတော့ဒီလိုလေးရှိရင်တော့ဒီလို comment လေးတွေဆိုရင်ကိုကိုယ်တိုင်ပေါ့နော်ပြုပြင်ပြောင်းလဲတယ်ပေါ့နော်အာတချို့ကျတော့တက်တက်ကြီးကိုဝေဖန်တက်ခိုက်တဲ့သူတွေလည်းရှိတယ်ပေါ့နော်ဥပမာဆိုရင်ဟာသူကလှောင်းတာပြောင်းတာပေါ့ဗလိန်တာပေါ့နော်အာအဲ့လိုမျိုးတွေပေါ့နော်အဲ့ဒီအတွက်လည်းတစ်ခါကျလို့ရှိရင်တော့စိတ်မကောင်းဖြစ်ရပါတယ်ဒါပေမဲ့လည်းစမားအစ်ပယ်လာလေခဏပဲပေါ့နော်ဘလောက်စိတ်မကောင်းဖြစ်ဖြစ်ပေါ့နော်ခဏလေးပဲโอเคဒါငါ့ကိုတိုက်ခိုက်နေတဲ့အတွက်ငါယူဆိုင်ဆရာမလို့ကိုပုံမှန်လုပ်နေကြအလုပ်တွေပဲပုံမှန်တောက်လျှောက်လုပ်သွားတဲ့အဖြစ်မှာလဲအဆင်ပြေသွားပါတယ်ရှင်အလန်ကျောင်းရဲ့လေးဒလာမိတ်ကပ်လိမ့်နဲ့အပိုင်းမှာတော့လူရင်းရလေးဒလာသဘောကျကြဒါပေမဲ့ကျောင်းကိုကျတော့လေးဒါ personality အရာပေါ့နော်ပြီးရုပ်ရည်ကိုတော့တိုက်ခိုက်ကြရပဲနော်ကျောလေးစစကျောရဲ့ရုပ်ရည်ကလည်းအလောက်တောင်မှာပေါ့နော်သူများပြောစရာဖြစ်နေသလားပေါ့နော်ပြီးကျောရဲ့ဝတ်စားဝတ်ပုံစားပုံပေါ့နော်အလောက်ကြီးလဲဆိုးသွင်းနေတာမဟုတ်ပါဘူးတိလားဒါပေမဲ့လည်းတဆလောက်ပြောတယ်ပေါ့နော်ဟိုမချစ်တဲ့သူကြည့်မရတဲ့သူကကြာပြန်တော့ပြီးရင်ကျောကိုကြာအချင်းနဲ့ LGBT အချင်းချင်းတွေတိုက်ခိုက်ကြရပေါ့နော်တချို့အဲ့ဒီအမတွေဆိုလို့ချင်းဘိတ်ကအမတွေကျောမှတ်ထားရတယ်တိလားသူတို့ကလည်းအမြဲတမ်းကျောဘာပဲလုပ်လို့တိလားအဲ့အင်တာဗျူးတွေတက်လာရင် stage ရှဲရှဲပြီးတော့ဆဲတာတိလားဒါမဲ့လေဟိုဘယ်လိုလဲဆိုတော့လေအရေးထူဝါတယ်ပေါ့နော်โอเคနေတို့ share တယ်မလား share တော့ engagement ပို့တက်တယ်ပေါ့နော်အဲ့လိုပဲတွေးလိုက်တယ်ရှင်ဟုတ်အများကြီးမတွေးတော့ဘူးရှင်ဟုတ်တက်တက်ကြီးကိုပဲကိုဒီနဲ့သူနဲ့အဲ့ဒါပြောရဲအခုချစ်တို့ဆိုကြောနဲ့ဘယ်လိုကြောဘယ်လိုစိတ်ထားရှိတယ်ကြောဆိုလို့ရှင်လေသူများဘက်ကိုကြောအများရန်ကြည့်ပေးတက်တဲ့သူမျိုးပေါ့နော်ဥမာကြောအခုဆိုလို့ရှင်ဒါ interview တွေဖြေတယ်ပေါ့နော်ဟာကြောသွားဆက်လာစိတ်ဒါမဲ့လေအာโอเคဒါလုတ်ပေးပါအောင်ဆိုအကုန်လုံးလုတ်ပေးတယ်ကွာဒါကြောဘော့ကကြောကြောနဲ့အပြင်မှာခင်နေသူ personal အရာခင်နေသူကြောနဲ့အပြင်မှာစကားပြောမှုတွေသူဒါဒီဒီလူတွေကကြောရဲ့စိတ်သက်ကိုသိတဲ့အခါမှာဟိုကြောက်ပေါ့နော်ဟိုအပြစ်မယူကြဘူးပြီးကြရင်ချစ်ကြတယ်ပေါ့နော်ဒါတချို့ကကြတော့မတွေ့ဘူးပေါ့နော်ကြောက်ရဲ့ဒီမျက်နှာကြောတွေလေတံတွေဒါတွေကကြတော့ကြောက်ရဲ့ဖြစ်တည်မှုအဲ့ဖြစ်တည်မှုကိုကြတော့ဘလို့ပြောင်းလဲရမှာလဲကျမပြောချင်တာပေါ့နော်ကျမပုပ်ပွင့်လင်းလင်းပုံမှန်လေးနဲ့ဒါအရှိကိုအရှိတိုင်းနေတာကမကောင်းတာမဟုတ်ဘူးလားဟန်ဆောင်မှုဖုံးကွယ်နေရမှာလားအဲ့ဒါမှသဘောကျကြမှာလားအဲ့ဒါလေကျမလည်းမလုပ်ထက်တော့ကွယ်အဲ့ဒါတော့ကျမလည်းအားနာပါရဲ့ရှင်ကျမလည်းအရှိကိုအရှိတိုင်းပဲနေတတ်တဲ့အတွက်ကိုလေရှင်ဟုတ်ဟောက်အဓိကကျတော့လေအဲ့ဒါကတော့လားဟိုအဓိကအကြောင်းအရတော့မနာလိုမစ်စရိယစိတ်ကနေပဲဖြစ်ကြတာပေါ့နော်ဟိုတချို့တွေကလည်းပြောတယ်ပေါ့နော်ဟိုအာဒါအနေထိုင်မတက်လို့ဒါကလေအနေမထိုင်တက်ဘူးပြောအောင်လေကျမလည်းကွယ်ဒါလားဖင်ပြောင်းနဲ့လမ်းလျှောက်သွားနေရလဲမဟုတ်ဘူးကွယ်ကျမကွယ်လက်တလုံးကျိုးဝစ်တယ်ကွယ်ဒါကကျမအကြောတက်လို့ကျမဒါလေးဝစ်တာကျမကုတ်အခုဝစ်ထားကျမအကြောတွေတက်တယ်အဲ့ဒီဟာပေါ့နော်ဒါအောင်နားလေပြေးစေချင်ပါတယ်ဟုတ်အာကျောရဲ့အခြေအရာကိုရိုးရှင်းပါတယ်ရှင်ကျောကလည်းအဲ့လောက်ထိပေါ့နော်အခြေအရာကိုလည်းအာအယုံအဲ့လောက်ထိမဆိုင်တဲ့အခါကျတော့ကျောတိတ်ပြီးတော့ဒီအခြေအနေနဲ့ပတ်သက်ပြီးတော့ဟိုခရက်ကတော့အဲ့လောက်ထိမရှိဘူးနော်အော်ရီစာမရလည်းမရလည်းနေရမထားဘူးကိုရှိလာတဲ့သူတွေလည်းကိုကြွေးချယ်လိုက်တယ်ကြိလိုက်တယ်အစင်မပြေဘူးဆိုလို့ရှင်တော့ get up ပေါ့နော်ဒါမဲ့စစောကပြောသလိုပေါ့နော်ဟိုကျောတို့ LGBT တွေကိုအာအချစ်တော့မယ်အိမ်တော့အချစ်ခင်ဆုံးမတဲ့ဆိုလို့ရှင်တော့တိထားမှာတခုပါပေါ့နော်ဒါကျွန်တော်တို့တွေကခလေးမပွေးနိုင်ခလေးမမွေးပေးနိုင်ဘူးပေါ့နော်ဒါဟိုအကြောင်းပါချက်တစ်ခုအနေနဲ့ပေါ့နော်အဲ reason တစ်ခုအနေနဲ့ပေးပြီးတော့ပေါ့နော်လမ်းခွဲတာတွေဘာတွေကြရပြန်တော့လဲဒါကြီးကဟိုဘယ်လိုပြောမလဲရုပ်ဆိုးတယ်ပေါ့နော်ဟုတ်ကဲ့ရှင်ဟုတ်အဲ့ဒါကတော့ဒါကတော့ကျွန်တော်ဒီမှာကလေဒလာလူတွေရဲ့ဒါပေါ့နော်ကျင့်လျာပတ်ဝန်းကျင်ပြည်ကျန်ပညာရေးဒါရင်နဲ့ပဲစိုက်နေလို့ပဲကျွန်တော်ထင်ပါတယ်ရှင်သူကျင့်လျာပတ်ဝန်းကျင်အတိုင်းဝိုင်းသူ့ရဲ့အသိပညာအသက်ပညာကဒီလောက်ပဲရှိတဲ့အခါကျသူဒိဋ္ဌာကိုဒီလိုမြင်နေပေါ့နော်အဲအဲ့ဒါဆိုတခါကျတဲ့သူက personality အရာတိုက်ခိုက်တာပေါ့နော်သူဖြစ်နေလို့တိုက်ခိုက်ခြင်းတဲ့အရာရှိတယ်ပေါ့နော်ဒီပုံမှန်လည်းအများကြီးဖြည့်ရှင်းနေစရာလည်းမလိုဘူးထင်တယ်ပေါ့နော်ဖြည့်ရှင်းလဲသိတယ်မလားဒါတွေကပုံမှန်ဒီလိုကြီးပဲသွားနေမှာဆိုတဲ့ကောနော်
နက်ကလပ်လောက်ပေါ့နော်နက်ကလပ်မလောက်နိုင်တဲ့တနေ့ကြလို့ရှိရင်တော့ပြန်ပြီးတုတ်ပြန်ပေါ့နော်ဒါပဲရှိတာပေါ့ရှင်နော်အဲအရင်ပေါ့နော်အရင်လှပဲအရင်ထက်အရင်တော်တဲ့ပေါ့နော်အဲဒါကိုရီးယားမိခင်နောက်မှာပေါ့နော်ဒီလိုဆိုတဲ့အခါကျကိုရီးယားကတော့တက်ပြီးမစင်းစားတော့ရှင်အဲဟုတ်ကဲ့ရှင်အရင်တော့အားကြတာပေါ့ရှင်တကယ်အာမိုင်းဒီလေးဝင်ချင်းအာအသေးလေးတွေပေးအော်ငါလည်းဒီလိုမျိုးလေးဖြစ်ချင်လိုက်တာပေါ့နော်ဟုတ်ကဲ့ရှင်ဟုတ်အဲဒါကကြပြန်နော်ဒါကနှစ်ဦးသဘောတူပေါ့နော်ချစ်လို့ကြိုက်လို့ပေါ့နော်ဟိုဟိုဟာဖြစ်တွဲခဲ့ကြတာဒါဘသူဘသူမှအမားရယ်လို့ပေါ့နော်မှန်တယ်မားတယ်လို့တော့ကျွန်တော်မပြောချင်ပါဘူးရှင်စစောလို့ပေါ့နော်ဟို LGBT တယောက်ကိုပေါ့နော်ဟိုတွဲပြီးတော့မှခလေးမမွေးပေးနိုင်လို့ဆိုတော့အကြောင်းပြချက်ကတော့ဒါကတော့အဒါဟိုပြောတဲ့သူကတော့မားတယ်လို့တော့ပြောချင်ပါတယ်ရှင်တော်ကိုယ်တိုင်ကြုံတွေ့ရမယ်ဆိုလို့ရှင်တော့ခေါင်းခေါက်ချပလိုက်မှာနေမသိဘူးလားငါမိမစစ်မှမဟုတ်တာလို့အဲအားလုံးပဲကျေးဇူးအများကြီးတင်ပါတယ်ရှင်ကျောက်ပေါ့နော်ဟိုအမြင်မတော်တာလေးရှိလို့ရှင်လဲခွင့်လွှတ်ပေးပါလို့နော်ဟုတ်ချစ်ပေးတဲ့သူတွေလည်းဆက်လက်ပြီးချစ်ပေးပါလို့ကျေးဇူးတင်ပါတယ်ရှင်ဟုတ်